ဟုတ်ကဲ့ကျွန်တော်အခုunboxing လုပ်ပြီးသွားမယ်ဒီပိုင်းလေးကတော့ Xiaomi ကထုတ်တဲ့ A6000 router လေးပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်လည်းအတူ unboxing လုပ်ကြရအောင်နော်ဝါတက်တာnetwork cable ပါဝင်ပြီးတော့ A6000 ပေါ်အနေနဲ့ကတော့ full port ပါဝင်မှာဖြစ်ပါတယ်ဟုတ်ကဲ့ gigabyte လမ်းပေါ်ကကြတော့3 port ပါဝင်မှာဖြစ်ပြီးတော့ 2.4 gigabyte ပါဆက်ကအမြန်နှုန်းနဲ့သွားနေတဲ့ WAN ရော LAN ရောသုံးလို့ရတဲ့ port တစ် port ပါဝင်မှာဖြစ်ပါတယ်ဒီကောင်ကတော့ power port ဖြစ်ပြီးတော့ဒါက MAC network ရော reset ရောသုံးဖို့အတွက် key လေးဖြစ်ပါတယ်ဟုတ်ကဲ့ Xiaomi A6000 router လေးမှာဆိုရင်အခုလက်ရှိနောက်ဆုံးပေါ်အနေနဲ့ Wi-Fi 6 technology နဲ့လာမှာဖြစ်ပါတယ်ကျွန်တော် processor အနေနဲ့ဆိုလို့ရှိရင် Qualcomm IPU 5018 processor နဲ့ RAM အနေနဲ့ဟာဆိုရင်512 MHz အနေနဲ့ပေါင်းရဖြစ်ပါတယ်ကျွန်တော် 2.4 GHz Wi-Fi နဲ့ချိတ်ဆက်မယ်ဆိုရင် Wi-Fi 6 support လုပ်တဲ့ device တွေမှာဆိုလို့ရှိရင်အမြင့်ဆုံးအနေနဲ့574 MB/s အထိအမြင့်နှုန်းရရှိမှာဖြစ်ပါတယ်5 GHz Wi-Fi နဲ့ချိတ်ဆက်မယ်ဆိုရင် Wi-Fi 6 support လုပ်တဲ့ device တွေမှာဆိုရင်အမြင့်ဆုံးအနေနဲ့4804 MB/s အထိရရှိမှာဖြစ်ပါတယ်။အနေနဲ့ကကျွန်တော်တို့9ချောင်းပါဝင်ပါတယ်။အင်တာဦး6ချောင်းอ่ะဆိုလို့ရှိရင်ကျွန်တော်တို့ line ဆွဲအောက်မှုဖို့အတွက်ကိုထောက်ပံ့မိတာဖြစ်ပြီးတော့ဒီကျွန်တော်တို့အလဲအတိုင်းလေးရဆိုလို့ရှိရင် AIoT internal လေးဖြစ်ပါတယ်။ AIoT ဆိုတာကျွန်တော်တို့ smart home အနေနဲ့အသုံးပြုတဲ့ပစ္စည်းတွေကိုချိတ်ဆက်ရမှာအသုံးပြုဖို့အတွက်ဖြစ်ပါတယ်။ဟုတ်ကဲ့ Xiaomi A6000 router လေးရဆိုလို့ရှိရင် device ပေါင်း248ခုကိုတစ်ပြိုင်နက်တည်းချိတ်ဆက်နိုင်မှာဖြစ်ပါတယ်။ကျွန်တော်တို့ Wi-Fi security အနေနဲ့ဆိုလို့ရှိရင်အရင်ကဆိုရင်ကျွန်တော်အသုံးပြုခဲ့တာ WPA2 security ကိုသုံးတာဖြစ်ပြီးတော့ကျွန်တော်အခု Xiaomi A6000 မှာဆိုရင် WPA3 security ကိုပါဝင်မှာဖြစ်ပါတယ်။ဒါအပြင် OFDMA Multi MIMO function တွေလည်းပါဝင်ပါတယ်။ကျွန်တော် Multi MIMO function ဆိုတာကတော့ Multi U Multiple Input နဲ့ Multiple Output ဆိုတာဖြစ်ပါတယ်။ကျွန်တော်တို့ကားလမ်းကြောင်းအနေနဲ့ပြောမယ်ဆိုလို့ရှိရင်အရင်ကတလမ်းမောင်းကိုသူက10လမ်းမောင်းအနေနဲ့ package ကိုပေးပို့မှာဖြစ်ပြီးတော့ OFDMA function ဆိုလို့ရှိရင် auto go နဲ့ frequency division multiple access ဖြစ်ပါတယ်ကျွန်တော်တို့ user ရနေပြီးတော့တောင်းဆိုလိုက်တဲ့မတူညီတဲ့ data တွေကိုတပြိုင်နက်တည်းပေးပို့ပေးနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ router function အနေနဲ့က PPOE static IP MAC network နဲ့ Wi-Fi extension ဆိုပြီးတော့ပါဝင်မှာဖြစ်ပါတယ် MAC network ဆိုတာကတော့ကျွန်တော်တို့အရင်က Wi-Fi တွေကိုတနည်းအားဖြင့် extend ချိတ်တဲ့အခါမှာ Wi-Fi နှစ်ခုထပ်တဲ့နေရာကို blind spot အနေနဲ့ဖြစ်ပြီးတော့ Wi-Fi အင်းနေမမိတာဖြစ်တယ်ပါတယ်အခု MAC network မှာဆိုလို့ရှိရင် Wi-Fi တစ်ခုထပ်တဲ့နေရာတွေမရှိတော့ဘဲနဲ့ line ဆွဲကောင်းမှုတော့နဲ့ချိတ်ဆက်နိုင်တာကိုဆိုလိုတာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ကတော့ Cherry U ရဲ့ founder ပြည်စုံကိုဖြစ်ပါတယ်